မင်္ဂလာပါကျွန်တော်တို့ tenses သင်ခန်းစာတွေကိုလေ့လာကြရအောင်ပါ tenses သင်ခန်းစာတွေမှာပထမဆုံးအနေနဲ့ကျွန်တော်တို့အရေးကြီးဆုံးသို့မဟုတ်အခြေခံကြဆုံး tense တစ်ခုက verb 1လို့ခေါ်တဲ့ present simple ပါအဲ့တော့ဒီ present simple သို့မဟုတ် simple present ပေါ့သူကတော့အဲ့လိုကြိုက်တယ်လို့ပြောလို့ရတယ် present simple လို့လည်းပြောလို့ရတယ် simple present လို့လည်းပြောကြပါတယ်သူ့မှာအရေးကြီးဆုံးသဘောတရားကဘာလဲဆိုတော့ permanent အမြဲတမ်းမှန်ကန်တဲ့သဘောတရားပါ permanent အမြဲတမ်းမှန်ကန်တဲ့သဘောတရား permanent ဒါလေးကျွန်တော်တို့စိတ်ထဲမှာရှိရပါမယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီမှာပုံလေးရှိပါတယ်ဒီပုံလေးကဘာလေးလဲဆိုတော့နေထွက်တာနေဝင်တာဒါဆိုလို့ရှိရင်နေကအမြဲတမ်းဘယ်ကနေထွက်လဲတောင်ဘက်ကနေထွက်တာဟုတ်တယ်နော်နားထောင်နေရောင်ပြီးမြန်ခေါင်းမြန်ညှိမိသွားလားဗျာနေဟာတောင်ဘက်ကမထွက်ပါဘူးနော်ဘယ်ဘက်ကထွက်တာလဲဆိုတော့ကျွန်တော်တို့အရှိဘက်ကထွက်တာပါရှင်းပါတယ်နော်အဲ့တော့ the sun rises in the east နေဟာအရှိဘက်ကနေထွက်တယ်အမြဲတမ်းလို့မှန်တဲ့သဘောတရားတွေကိုကျွန်တော်တို့ verb 1နဲ့ပြောပါတယ်အဲ့တော့အဲ့ဒါကိုကျွန်တော်ကဘယ်မှာထည့်ထားလဲဆိုတော့ fact fact facts ဆိုရင်တော့ facts t အတန်ကိုဖျောက်ပြီးဆိုရပါမယ်နော်fact ဆိုရင် fact လို့ပဲဆိုမယ် k ရ t ရဆိုမယ် facts ဆိုရင်တော့ facts လို့ဆိုပါမယ်နော်ဒါလေးကျွန်တော်တို့အရေးကြီးပါတယ်အဲ့တော့ပြောချင်တာကဒီကျွန်တော်တို့ဒီဒီ c နဲ့ t နဲ့ဆိုလို့ရှိရင် c နဲ့ t နဲ့ဆိုလို့ရှိရင်သူက k ရ t ရပါရမယ် s ရဲ့ရှေ့မှာဒီမှာ s ရှိတယ် s ရဲ့ရှေ့မှာကျွန်တော်t ရှိနေပြီအဲ့ကြောင့် t နဲ့ s နဲ့ပေါင်းထားပြီ t နဲ့ s နဲ့ပေါင်းထားရင်သူ့ရှေ့ကကျွန်တော်တို့စကားလုံးကြည့်သူ့ရှေ့ကစကားလုံးကဘာဖြစ်နေလဲဆိုတော့ဒီနေရာမှာ c ဖြစ်နေတယ် c ဆိုတာဘာလဲဆိုတော့ consonant နော် vowel မဟုတ်ဘူး consonant ဖြစ်တယ်အဲ့ဒီ consonant မှာက voiceless consonant ဖြစ်နေတယ် voiceless ဆိုတာအတန်ပြော့တာအဲ့တော့အတန်ပြောတဲ့ consonant c ရယ်နောက်ပြီးတော့ ts ရယ်ဆိုလို့ရှိရင် voiceless consonant နဲ့ ts ဆိုလို့ရှိရင် t အတန်ဖျောက်ပြီးဆိုရမယ် facts facts tests ဆိုရင် test ဒီသဘောပါဗျokay ဟုတ်ပြီအဲ့တော့ကျွန်တော်တို့ verb 1မှာပထမဆုံးက facts အချက်လက်တွေဘယ်လိုအချက်လက်လဲ permanent facts အမြဲတမ်းလို့မှန်တဲ့အချက်လက်တွေကို verb 1မှာပြောမယ်နမနာဝကြ I live in Yangon ကျွန်တော်ရန်ကုန်မှာနေတယ်တခါတလေတော့ရန်ကုန်မှာမနေဘူးအပြင်နေပါသွားတယ်ခီးသွားတော့ရှိတာပေါ့ဗျာအမြဲတမ်းလို့ဖြစ်တဲ့ကိစ္စ Now I like banana ကျွန်တော်ချင်းကေကိုသဘောကျတယ်နော်ငါပြောသည်ကြိုက်တယ်ငါပြောသည်ကြိုက်တယ်ဆိုတာဘယ်လိုလဲတနင်္လာနေ့ကြိုက်တယ်အင်္ဂါနေ့ကျတော့မကြိုက်ဘူးဗုဒ္ဓဟူးနေ့ကျတော့နေအောင်ရအောင်ဒီနေ့ဘာနေ့တော့တာကြီးဒီနေ့ဘာနေ့လဲ Today is Wednesday ဗုဒ္ဓဟူးနေ့ပဲဒါဆိုငါပြောသည်ကြိုက်တယ်ဟာမင်းကထူးဆန်းလိုက်လားဗုဒ္ဓဟူးနေ့ပဲကြိုက်တယ်ကြာသပတေးလည်းကြိုက်တယ်တောက်ကြငါပြောသည်မကြိုက်ဘူးအဲ့လိုလူတွေ့ဘူးလားဗျာနော်အဲ့လိုလူဟာတော်ထူးဆန်းတဲ့လူတယောက်ဖြစ်ပါလိမ့်မယ်အများဆုံးအဖြစ်ကျွန်တော်တို့ငါပြောသည်ကြိုက်တယ်ဆိုရင်တစ်ချိန်လုံးငါပြောသည်ကြိုက်တာပါဆိုကြပါစို့ကျွန်တော်ကစာသင်ရတာသဘောကျတယ်တနေ့လာနေပဲစာသင်ရသဘောကျပြီးကျွန်တော်ဗုဒ္ဓဟူးနေ့မှာစာမသင်ချင်ဘူးအဲ့လိုမဟုတ်ပါဘူးဗျစာသင်ကြားခြင်းကိုကျွန်တော်ကသဘောကျနှစ်သက်တယ်ဒါကျွန်တော်ရဲ့စိတ်သက်ကျွန်တော်ရဲ့ပင်ကိုအကျင့်စရိုက်လေးတွေဖြစ်တဲ့အတွက်ဒါမျိုးလေးတွေကိုကျွန်တော် verb 1နဲ့ပြောတာဒါဆိုရမယ်ထင်ပါတယ်နော် I live in Yangon I like banana ဒါဆိုရပြီ Now တတိယဝကြက the sun rises in the east No, the sun rises in the east. နေဟာအရှေ့ဘက်ကထွက်တယ်။နေဟာအရှေ့ဘက်ကထွက်တယ်ဆိုတော့စကားဟာ
အမြဲတမ်းလိုမှန်တယ်ဒါကြောင့်ကျွန်တော်တို့သူ့ကို verb 1နဲ့သုံးပါတယ်ဒုတိယမြောက်က habits အလေးချင်းအလေးထားတယ်ဒါဟာလည်းအမြဲတမ်းလိုမှန်တဲ့ကိစ္စတွေပဲနမူနာဝက်ကြမှာဆိုရင် she usually shops on Sundays သူကစနေနေ့တွေမှာဈေးဝယ်ဝယ်ထားရှိတယ်Now he drives fast သူကားမောင်းရင်မြန်မောင်းတယ်သူရဲ့အလေးအချင်းအလေးထားအမြဲတမ်းလိုမှန်တဲ့အတွက် verb 1ပဲသုံးပါတယ်ပုံလေးကြည့်လိုက်လို့ရှိရင်ကားအမြန်မောင်းနေပုံလေး We hang out on Friday nights ကျွန်တော်တို့တောက်ကြနေညတွေမှာအပြင်ထွက်ပြီးလဲထားရှိတယ်ဒါလည်းအလေးချင်းပါအဲ့တော့ facts habits ရပါပြီတတိယမြောက်အသုံးလေး external timetable ပြင်ပအချိန်စရာတဲ့ဘာသာပြန်မယ်ဆိုရင်ဒီမှာလေရင်ပြန်ပုံရင်းတွေ့တယ်အဲ့ဒါဘာပြောလဲဆိုတော့ကိုရဲ့အချိန်စရာမဟုတ်ဘူးသူများရဲ့အချိန်စရာလေရင်ထွက်တဲ့အချိန်တို့ယထာတို့ကားတို့ထွက်တဲ့အချိန်ရုပ်ရှင်စပြတဲ့အချိန်ဆိုတာသူ့ဘာနဲ့သူမနေ့9နာရီလေရင်ဆို9နာရီပဲထွက်တာဒီနေ့9နာရီထွက်လိုက်နောက်နေ့9နာရီ15ထွက်လိုက်နောက်နေ့10နာရီမှထွက်လိုက်အဲ့လိုမဟုတ်ပါဘူးအားကြောင့်သူ့ကိုလည်း verb 1နဲ့သုံးတယ်ကဲနမူနာကြည့်ရအောင် I'm flying to Yangon tomorrow ကျွန်တော်ရန်ကုန်ကိုမနေ့ပြန်သွားမယ် My flight leaves at 10:30 am အဲ့ဒါကိုကျွန်တော်လေရင်က10နာရီခွဲမှာထွက်လိမ့်မယ်တို့လိမ့်မယ်လို့မြန်မာလိုစဉ်းစားပြီးဘာသာပြန်လိုက်ရင်ကျွန်တော်တို့က well ဆိုပြီးဖြစ်သွားတာ well verb 1 My flight will leave လို့ပြောသွားတာအဲ့ဒါမှားပါတယ်ဗျအဲ့ဒါကြောင့်မနေ့ပြန်ဆိုပေမဲ့ရှေ့နှစ်ဆိုပေမဲ့ရှေ့လဆိုပေမဲ့အမြဲတမ်းလို့မှန်တဲ့သဘောတရား excellent timetable သဘောတရားဆို verb 1ပဲသုံးပါတယ်ဗျာ My flight leaves at 10:30 am နောက်တစ်ခု she's watching a movie with us tonight ဒီနေ့ညငါတို့နဲ့ရုပ်ရှင်ကြည့်မယ် The movie starts at 8 p.m ရုပ်ရှင်က7နာရီမှာစမယ်7နာရီမှာစမယ်စလိမ့်မယ်စမှာပါမြန်မာလိုဘာသာပြန်နဲ့အားကြောင့်ကျွန်တော်တို့ကဘယ်အဆင့်ထိသွားမှာလဲဆိုတော့မြန်မာလိုဘာသာပြန်ပြီးတော့မြန်မာလိုကနေပြီးတော့အင်္ဂလိပ်လိုဘာသာပြန်မယ်ဘာသာပြန်ပြီးတော့အဲ့ဒါကိုကျွန်တော်တို့စကားလုံးထဲရှားမယ်ဆိုရင်တော့ Google Translate နဲ့ရပါတယ်ဗျာကျွန်တော်တို့အဲ့လိုမလုပ်ပါနဲ့เนาะအင်္ဂလိပ်စာရဲ့သဘောတရားတရားရဲ့သဘောတရားကိုရအောင်သိလို့ရှိရင်ကျွန်တော်တို့အရေးအသားကိုပြောဆိုမှာပါတိုးတက်ပါလိမ့်မယ်အဲ့တော့ verb 1ကိုပြန်ပြောမယ်ဆိုရင် facts အမြဲတမ်းမှန်တဲ့အချက်လက်တွေ habits အမြဲတမ်းလို့မှန်တာပဲသူဟာလည်းအလေးအချင်းအလေးထားတယ် external timetable အမြဲတမ်းလို့မှန်နေတဲ့ယထာထွက်တဲ့ချိန်ကားထွက်တဲ့ချိန်လေရင်ထွက်တဲ့ချိန်ရုပ်ရှင်စပြတဲ့အချိန်တွေကို verb 1သို့မဟုတ် past present simple နဲ့သုံးပါတယ်ခင်ဗျာအနာဂတ်မှာဖြစ်မဲ့ကိစ္စတွေကိုသုံးရမယ် tense တစ်ခုဖြစ်တဲ့ future simple well verb 1ကိုရေးကြရအောင်ပါလေ့လာကြရအောင်ပါအဲ့တော့ possibility နံပါတ်1က future simple ရဲ့နံပါတ်1အသုံးက possibility bi ကိုဖိမယ် bit possibility နော် possibility လို့မဆိုပါဘူး possibility ဖြစ်နိုင်ရှိခြင်း they will probably eat out tonight ကျွန်တော်ဒီနေ့ညသူတို့ဒီနေ့ညအပြင်သွားစားကောင်းသွားစားလိမ့်မယ်ဖြစ်နိုင်ခြေရှိတာမျိုးဒီနေရာမှာ probably ဆိုတဲ့စကားလုံးလေးပါနေတယ်ဒီစကားလုံးမပါလဲရတယ်နော် they will eat out tonight လို့ပြောလဲရတယ် probably ပါတဲ့အတွက်တော့ကျွန်တော်က will verb 1သုံးရမယ်ဆိုတာပို့ပြီးသိတာစီတာပေါ့ဒုတိယဝါကျ I hope you will try your best ခင်ဗျာအကောင်းဆုံးကြိုးစားမယ်လို့ကျွန်တော်မျှော်လင့်ပါတယ်မျှော်လင့်တာပဲလေမသိကြသေးဘူးမျှော်လင့်လို့ရသူ့ဘာသူအကောင်းဆုံးကြိုးစားမလားပေါ်ပါပဲเนาะဖြစ်တယ်လို့ပဲလောက်သွားမလားတော့မသိဘူးပေါ့တတိယဝါကျ if we don't hurry we will be late ကျွန်တော်တို့နောက်ကျလိမ့်မယ်တဲ့အမြဲမလုပ်ရင်နောက်ကျလိမ့်မယ်နောက်ကျနိုင်ခြေရှိတယ်ဖြစ်နိုင်ခြေရှိတယ်အဲ့တော့ကျွန်တော်တို့ verb 1မှာသင်ခဲ့တဲ့နောက်ဆုံးဥပမာလေးကိုကြည့်ကြရအောင် sorry 3.1 ကဥပမာလေးကြည့်အောင်I'm flying to Yangon tomorrow ကျွန်တော်ရန်ကုန်သွားမယ်မနေ့ဖြန် My flight leaves at 10:30 am ဆိုတော့သူက verb 1ကအမြဲတမ်းလို့မှန်တဲ့ကိစ္စဒါကြောင့် verb ဒီနေရာမှာ my flight leaves လို့သုံးထားတာ
အဲ့ဒါကိုမနှက်ပြန်ဖြစ်လို့ဆိုပြီးကိုကမြန်မာလိုတွေးပြီးမနှက်ပြန်ဖြစ်တယ်ကွာငါလေငါထွက်မယ်ကွာ10နာရီခွဲမှာထွက်မယ်ကွာထွက်မယ်လို့ပြောပြီးတော့ well leave ဆိုလို့ရှိရင် well ရဲ့သဘောတရားကမသေးချာခြင်းသဘောဖြစ်နိုင်ခြင်းရှိခြင်းသဘောကိုပဲပြောထားတာအဲ့တော့ဒီဝါကြကို my flight will leave လို့ရေးလိုက်လို့ရှိရင်10နာရီခွဲမှာထွက်ဖို့ဆိုတာဖြစ်နိုင်ခြေပဲရှိသေးတယ်เนาะမသေးကြသေးဘူးเนาะ10နာရီ45မှာဖြစ်ရှင်လည်းဖြစ်မယ်10နာရီ15မှာထွက်သွားတာလည်းဖြစ်ရှင်ဖြစ်နိုင်သေးတယ်ဒါကြောင့်ဒီသဘောတရားတွေကျွန်တော်တို့သိကိုအရေးကြီးပါတယ်ဒါဆိုရင် will ရဲ့ပထမ possibility ဆိုတဲ့အသုံးကိုရပါမယ်ဒုတိယမြောက်အသုံးလေးကြည့်ရအောင် decision at the time of speaking အဲ့ဒီစကားပြောလိုက်တဲ့အချိန်မှာဆုံးဖြတ်ချက်ချခြင်းကောက်ခါငင်ကဆုံးဖြတ်ချက်ချလိုက်တဲ့ကိစ္စကို well သုံးတယ်များသောအားဖြင့် dialogue နော် dialogue ဒီမှာကျွန်တော်တို့သုံးထားရှိပါတယ်နမူနာကြည့်ရအောင် person A က I'd love to visit that place အဲ့ဒီနေရာကိုကျွန်တော်သွားလဲခြင်းနဲ့ B က really တကယ်လားကွာဒီလောက်ခေါင်းတဲ့နေရာမင်းမလို့သွားတယ်အေးပါကွာဟုတ်ပါပြီဒါဆိုလည်းမင်းနဲ့အဖော်လိုက်ပြီးပါမယ် then I'll accompany you hey person B ဆိုတာက person B က A ပြောတဲ့အချိန်မှာသူ့တငယ်ချင်းကပြောလိုက်တဲ့အချိန်ကြမှာတကယ်လားအေးပါကွာငါလိုက်ခဲ့ပါမယ်အဖော်လိုက်မယ်ဆိုတဲ့ကိစ္စကိုသူ့တငယ်ချင်းပြောလိုက်တဲ့အချိန်ကြမှာကောက်ခါငင်ကဆုံးမချက်ချလိုက်တာပေါ့ဗျာဆိုကြပါစို့မိတ်ဆွေတယောက်ကကျွန်တော်စီဖုန်းဆက်တယ်ဟေးတကယ်ချင်းငါမင်းစီလာနေတယ်တို့လက်ဖက်ရည်သွားရအောင်စိတ်တန်းကြမှာမင်းကလက်ဖက်ရည်တောက်ချင်စိတ်မရှိတိုက်ချင်စိတ်မရှိဘူးလားတိုက်တာပေါ့ကွာမြန်လေလားသွားမယ်နော်အဲ့လိုလေအဲ့တော့မိုးလင်းတဲ့ကငါတော့ဒီကောင်ကိုလက်ဖက်ရည်တိုက်လိုက်အောင်ပါပဲလို့ကြိုတင်ဆုံးမချက်ချထားတာမဟုတ်ဘူးဗျာသူကျွန်တော်ဖုန်းဆက်တဲ့အချိန်ကြမှာငါတကယ်ချင်းသနာပါတယ်လက်ဖက်ရည်လေးပါလေးတိုက်လိုက်အောင်ပါဆုံးမချက်ကိုအဲ့လိုမျိုးလေးချလိုက်တာကဲအခုသင်ခန်းစာကျွန်တော်အခုဒီသင်ခန်းစာမှာပြောပါမယ်ဒီ well verb သင်ခန်းစာပြီးကြတယ်ဒီနေ့ညတော့ငါအိမ်စာလုပ်လိုက်အောင်ပါပဲလို့ကြိုတင်ဆုံးမချက်ချထားရင် well ကိုသုံးလို့မရဘူးညရောက်မှအမကအတော့မအမေကအဖေကဟဲ့စာလေးပါလေးလောက်အောင်လေအင်္ဂလိပ်စာလေးပါလေးလေ့လာအောင်လေသင်တန်းတက်နေဆိုဟုတ်သားပဲဟုတ်ကဲ့လောက်လိုက်ပါမယ်မေလောက်လိုက်ပါမယ်မနော်အဲ့ဒီချိန်ကျမှဆုံးမချက်ချလိုက် okay I'll do it okay I'll study now I'll study soon နော်ခဏလေးကျွန်တော်လေ့လာပါမယ်ဒါဆိုကျွန်တော်တို့ well verb 1ကိုရပါမယ်နော်အဲ့တော့ဒုတိယတစ်ခု going to သွားရအောင် going to verb 1ဒါ going to ဖြစ်ချက်ပေါ့ဗျာ well verb 1ကိုရရင် going to ရတယ်ဘာကြောင့်လို့ဆိုတော့လုံးဝစန့်ကျင်ဘက်ဖြစ်လို့ well verb 1ရဲ့ပထမသုံးက possibility သူ့ရဲ့စန့်ကျင်ဘက်က going to certainty သိကြခြင်းအတန်တလေးကြီးစိုက်ပြီး live ဆိုကြည့်ပါ certainty စာတိန်တီလို့မလုပ်ပါဘူးသိကြခြင်းပထမဝက်ကြကြည့်ရအောင် they are going to eat out tonight they're certain to go out သူဒီနေ့ညသူတို့အပြင်သွားစားမယ်ဆိုတာသိကြတယ် they will eat out ဆိုရင်ဒီနေ့ညအပြင်သွားစားဖို့ဖြစ်နိုင်တယ်ပဲရှိတယ်ဖြစ်ပါလိမ့်မယ်ဗျဒုတိယဝက်ကြ he has studied really hard သူအသေးအတန်ကြိုးစားတယ် he is definitely going to pass his test သူစာမွေးအောင်မယ်ဆိုတာသိကြတယ်ဒီကောင်စာတိတ်ကြိုးစားတာဒီကောင်မှမအောင်ဘယ်သူအောင်မှာတော့စာမွေးပြီးလုံးဝအောင်မယ်ရအောင်စိတ်ချရမယ်နော်အဲ့တော့ဒါဆိုရင်ပထမ going to ရဲ့ပထမအသုံး certainty ကိုရပါပြီကြည့်အောင်ဒုတိယမြောက်အသုံး decision before the time of speaking before ဆိုတာ key ပါကြိုတင်ဆုံးဖြတ်ချက်ချလိုက်ပြီအစောတော့က well မှာတော့က decision at ကောက်ခါငင်ကဆုံးဖြတ်ချက်ချတာအခုတော့ decision before ပါ Queen's of Comic ထဲမှာရေးထားတယ် personal plan one side only တစ်ဖက်တည်းတဲ့ဒါလေးအရေးကြီးတယ်ခဏနေတော့သိပါလိမ့်မယ် person A ကနော်တယောက်ကပြောတယ်ပေါ့ဗျာ I know you want to see the town I'm going to show you around တကယ်ချင်းဥပမာဆိုကြပါစို့ဗျာကျွန်တော်ကနေပြီးတော့မှနေတယ်ရန်ကုန်ကမိတ်ဆွေရအရင်တစ်ခေါက်တုန်းကကျွန်တော်စီလာလေတော့ဟဲ့ငါနေပြီးတော့လွတ်တော်ကြီးကြည့်ကျင်တယ်ကွာလွတ်တော်ကြီး
နော်အဲ့လိုတော့အကြီးပဲနော်အဲ့ရှိကလမ်းကြီးကလည်းအကျယ်ကြီးပြောတယ်ဘာမှလည်းမရှိဘူးလမ်းသာကျဲတာနော်လမ်းပေါ်မှာခွေးလေးတစ်ကောင်နှစ်ကောင်လောက်ပဲရှောက်သွားနေတာတွေ့ရဆိုဟာအဲ့နေကသွားကြည့်ချင်တယ်ကွာဒီတစ်ခါတော့အချိန်မရဘူးအဲ့လိုပြောတော့ကျွန်တော်စိတ်ထဲမှတ်ထားနောက်တစ်ခါတော့ဒီကောင်လာလို့ရှိရင်တော့ငါလိုက်ပြလိုက်အောင်မယ်ကွာအဲ့တော့နောက်တစ်ခါတကယ်ကြီးကလာပြီဟောမင်းဟိုလွတ်တော့သွားကြည့်နေဆိုလို့ငါကားစီစဉ်ထားတယ်နေ့လေထမင်းစားပြီးတာနဲ့အဲ့ဘက်သွားကြည့်ရပေါ့နေတော့ပူတယ်ကွာဒါပေမဲ့ဒီချိန်လေးအားတာသွားကြည့်ရပေါ့ကောင်းတယ်တကယ်ချင်းသူပြောမှမဟုတ်ဘူးเนาะကျွန်တော်ကြိုတင်ပြီးကိုယ့်ဘာကိုစုံမချက်ချထားတာအစောကအင်စာလုပ်တယ်ဆိုတဲ့ကိစ္စပြန်စဉ်းစားရအောင်အမကအမေကအဖေကပြောမှအင်စာလုပ်မယ်လို့ပြောလိုက်တာမျိုးက well အဲ့လိုမဟုတ်ဘူးအခုကျွန်တော်တို့ဒီသင်ခန်းစာကိုလေ့လာလိုက်တယ်နေ့လယ်2 နာရီလောက်မှလေ့လာလိုက်တယ်ဟာငါနေ့လယ်တော့အချိန်မရဘူးကွာညထမင်းစားပြီးတော့8 နာရီလောက်ကြာရင်တော့ဒီသင်ခန်းစာတွေ going to တို့ well တို့ငါ10 ချောင်းစီလောက်ချရေးလိုက်အောင်မယ်ဆိုပြီးကိုယ့်ဘာကိုစုံဘက်ချက်ကြိုတင်ချထားတာမျိုးဆိုရင် going to ပါ I'm going to study well verb 1 and going to verb 1 tonight စသဖြင့်ပေါ့ I'm going to study I'm going to practice I'm going to learn I'm going to master စသဖြင့်ပြောလို့ရပါတယ်အဲ့တော့ well နဲ့ going to မှာတစ်ခုကိုအပိုင်မှတ်လိုက်ရပါပြီနောက်တစ်ခုကစံကျင်ဘက်ပါအဲ့တော့အခုကျွန်တော်တို့ future နဲ့ပတ်သက်တဲ့နောက်ဆုံး tense တစ်ခုပါသူကတော့ present continuous plus future time present continuous တစ်ခုတည်းမဟုတ်ဘူးเนาะအနောက်မှာ future time ပါတယ်เนาะဘာကြောင့်လဲဆိုတော့ future time မှာပါလို့ရှိရင်သူအဓိပ္ပာယ်ကတစ်မျိုးပါသူကဘယ်လိုနေရာမှာသုံးမလဲ decision before the time of speaking အတူတူပဲ going to နဲ့အတူတူပဲဘာလေးပဲကွာသွားလဲ going to တော့က one side တစ်ဖက်တည်း present continuous future time မှာတော့ two-sided arrangements or plans เนาะနှစ်ဖက်စီစဉ်ထားတာပါအဲ့တော့နမူနာဝါကြလေးကြည့်ရအောင်ရှင်းသွားအောင် I have an appointment with him I ဆိုတဲ့လူရဲ့ him ဆိုတဲ့လူရဲ့နှစ်ဖက်ကျွန်တော်တဲ့သူနဲ့ချိန်ဆထားတာရှိတယ် I'm meeting him tomorrow morning ကျွန်တော်မနေ့ခင်းမှာသူနဲ့တွေ့ပါမယ်I'm going to meet him မလို့တော့ I'm going to meet him ဆိုလို့ရှိရင်ကိုယ့်ဘာကိုတကယ်ချင်းကိုသွားတွေ့မယ်ဒီကောင်နဲ့မတွေ့ရကြပြီငါဒီကောင်သွားတွေ့အောင်ပါပဲသူ့ကိုမပြောထားဘူးသူ့ဝင်ရှင်းမှာဟွန်းတိလိုက်မယ်ဒီကောင်ထွက်လာလိမ့်မယ်သူမလှမ်းခေါ်လိုက်မယ်ထွက်လာလိမ့်မယ်စသဖြင့်ဒါပေမဲ့ဒီဝက်ကြတော့တကယ်ချင်းကိုဖုံးဆက်ထားတယ်ဟေ့မင်းမနေ့ပြန်အားလာတို့မတွေ့ရလဲကြာပြီကွာနော်မနေ့စာလေးပါတူစားရ9 နာရီလာမလား9 နာရီမြောက်စောသေးတယ်ငါ10 နာရီမှတော့10 ခွဲကွာ10 ခွဲလောက်ခေါ်လိုက်ဟုတ်ပြီနေ့ပြန်10 ခွဲတော့စိတ်ချတော့ဒါကြီးစိတ်ချဒါမျိုးပေါ့ဒါဆိုမနေ့ပြန်မနေ့ခင်း10 နာရီခွဲမှာသူနဲ့ကျွန်တော်နဲ့တွေ့မယ်နှစ်ယောက်ချိန်ထားပြီးသားဆိုရင် I'm meeting him tomorrow morning စသဖြင့် 8 AM tomorrow ပေါ့နော်ဒုတိယမြောက်ဝက်ကြ Susan has already registered at college Susan ကတဲ့ college ဒီ college ကျောင်းမှာ registered နာမည်သွင်းပြီးသွားပြီစာရင်းပေးပြီးကျောင်းအပ်ပြီးသွားပြီSusan နဲ့ college နဲ့နှစ်ဖက်ချင်းဆိုထားပြီးသွားပါပြီShe is studying biology next year ရှေ့နှစ်မှာသူက bio ကိုလေ့လာမယ် bio သင်မယ်တဲ့ဒါဆိုရင်အနာဂတ်ပဲရှေ့နှစ်ပဲအဝေးကြီးပဲ well verb one ပဲ she will study biology ဆိုလို့ရှိရင်ကျွန်တော်အဲ့လိုပြောလိုက်ရင်ဘာဖြစ်သွားမှာတော့ well ကဘာဖြစ်သွားမလဲဆိုတော့ well ကဖြစ်နိုင်ခြေပဲရှိရရှေ့နှစ်မှာသူ bio သင်မယ်သူလက်ရှိကြိုက်နေတဲ့ရေးစားက bio ယူမယ်လို့ပြောထားတာဒါပေမဲ့သူကအဲ့ကြီးစားနဲ့ပြက်ပြီးနောက်တစ်ယောက်ကသင်ချာယူရဆိုသူသင်ချာ subject ကိုယူသွားမှာပေါ့နမူနာပေါ့ဗျာနော်မသေးကြသေးတဲ့သဘောပေါ့ဗျာโอเคနော်အဲ့တော့ဒီနေရာမှာတော့ she is studying biology next year သူက bio မှ bio ပဲ bio ကလွဲလို့ရှိရင်သူရှာဘယ်ဘာသာမှမလေ့လာဘူးပြတ်သားတယ်အဲ့လောက်ထိသူဆုံးဖြတ်ချက်ချထားပြီးကြောင်းအပ်ပြီးသွားပြီဒီလိုဟာမျိုးကိုနှစ်ဖက်ချင်းဆိုထားတယ်ဒါကျွန်တော်တို့ present continuous future time ဆိုတာလေးသိအရေးကြီးပါတယ် tomorrow morning next year ဒါလေးပါရပါလိမ့်မယ်ဗျဒါဆိုတော့ကျွန်တော်တို့ future နဲ့ပတ်သက်တဲ့ going to verb 1 present continuous future time လည်းရသွားပါပြီလေ့လာထားတဲ့ tenses တွေနဲ့ပတ်သက်ပြီးသင်ခန်းစာလေးတွေလေ့ကျင့်ခန်းလေးတွေနဲ့ကျွန်တော်တို့စူးစမ်းကြည့်ရအောင်ပါလေ့ကျင့်ခန်းလေးလုပ်ပြီးတော့ပို့ပြီးတော့နားလည်လာလိမ့်မယ်မှတ်မိလာပါလိမ့်မယ်
I'm sorry I can't hear you ဝမ်းနဲ့ပါလေကျွန်တော်မကြားရဘူးသူ့ဘယ်လိုဖြစ်မလဲ Okay I'll speak louder or okay I'm going to speak louder ကဲတရားစဉ်းစားပါဒီနေရာမှာ I'll speak နဲ့ I'm going to speak ဆိုတော့ will verb 1နဲ့ going to verb 1ပါ will verb 1ရဲ့ပထမအသုံးက possibility ဖြစ်နိုင်ခြေရှိခြင်းဒုတိယအသုံးက decision at the time of speaking dialogue ပါအဲ့တော့ဒါကိုကြည့်လိုက်မယ်ဆိုရင် possibility ဖြစ်နိုင်ခြေရှိတာလားသိကြလားအဲ့လိုစဉ်းစားကျွန်တော်ကြဲကြဲပြောမယ်ဆိုတာဖြစ်နိုင်ခြေရှိရလားသိကြလားအဲ့လိုမျိုးစဉ်းစားမလားနောက်တစ်ခုကကြဲကြဲပြောမယ်ဆိုတာကောက်ခါငင်ငါဆုံးမဆက်ချတာလားကြိုတင်ဆုံးမဆက်ချထားတာလားဒီလူနဲ့တွေ့တော့ငါစကားကြဲကြီးပြောမယ်ဟေးတကယ်ကြီးနေကောင်းလားဟေးဟုတ်လို့ကြားလားဟေးအဲ့လိုကြီးလားဒီမှာတော့ဝမ်းနဲ့ပါတယ်မကြားရဘူးဆိုမှအော်ဟုတ်လားအဲ့ဆိုရင်တော့ကျွန်တော်ကြဲကြဲပြောပေးမှာပေါ့ဆိုပြီးတော့ဆုံးမဆက်ချလိုက်တာဒါကြောင့်ကျွန်တော်တို့ဘာသင်တော်လဲA ကသင်တော်ပါတယ်ဒါဆိုရင်တွေးနေရပါလိမ့်မယ်ဘာသာပြန်မနေပါနဲ့เนาะဘာသာပြန်နေလို့ရှိရင်တော်တော်ကြီးပြဿနာတက်ပါလိမ့်မယ်သဘောတရားနဲ့ညှိပါ possibility certainty လား decision at decision before လားအဲ့တော့ဒုတိယတစ်ခုသွားရအောင် what have you planned for the weekend အားလည်းရတဲ့မင်းဘာစီစဉ်ထားလဲ nothing I'll probably stay home nothing I'm probably going to stay home အဲ့ငကူရတစ်ခုရွေးမယ်ထုံးစံတိုင်း will verb 1 going to verb 1 possibility certainty လား decision at decision before လားစဉ်းစားပါ 1 2 3 4 5အဖြေပြပါမယ် A ပါဘာမှမရှိပါဘူးအိမ်မှာနေချင်နေမယ် I'll probably stay home ဒီနေရာမှာ probably ဆိုတဲ့သဘောတရားလေးလဲစလုံးလေးလဲပါနေပါတယ်ဒါကြောင့်ကျွန်တော်တို့ဖြစ်နိုင်ခြေရှိခြင်း possibility ဆိုတာကိုသိသာစေတယ်ဒါကြောင့်ကျွန်တော်တို့ will verb 1သုံးတာ I'll probably stay home သုံးတာပိုကောင်းပါလိမ့်မယ်နောက်တစ်ခုသွားရအောင်ပါ Are you sure about this သိကြလားတဲ့ဒါတော့အားလုံးရှင်းပါမယ်နော် Are you sure သိကြလားဆိုမှတော့သိကြတယ်လို့ပြောရင် will လား going to လားရှင်းတယ်နော် going to ပါ B ပါ Yes I know it's going to work အဲ့လိုပြောပါမယ်ဘာကြောင့်နော် certainty ကိုကသိကြတဲ့သဘောတရားကိုအာယုံစိုက်ပြီးတော့အထူးပြုတ်ပြီးပြောချင်တဲ့အတွက်ပါနောက်တစ်ခုသွားပါမယ် What have you decided about your flat မင်းအခန်းနဲ့ပတ်သက်ပြီးဘာဆုံးဖြတ်ချက်ချထားလဲ and you have a decision ခင်ဗျားမှာဆုံးဖြတ်ချက်ရှိထားပြီးသားဖြစ်ပါတယ်တဲ့ We'll sell it ပြောမလား we're going to sell it ပြောမလားဆုံးဖြတ်ချက်ရှိထားပြီးသားဖြစ်တဲ့အတွက် going to သုံးပါမယ်ဗျာမှန်ပါတယ် decision before the time of speaking ဖြစ်တဲ့အတွက် we're going to sell it ပါ Okay နောက်တစ်ခုက have you booked an appointment with your dentist ခင်ဗျာသွားစိတ်ဆရာဝန်နဲ့ appointment ချိတ်ဆိုချက်ယူပြီးပြီလား Yes I'm going to see him tomorrow morning Yes I'm seeing him tomorrow morning ဒီတစ်ခါတော့ going to verb 1 နဲ့ present continuous future time ဖြစ်သွားပါပြီအဲ့ဒီတစ်ခုကချက်ချက်ကိုမှတ်မိမယ်ထင်ပါတယ် one side ဆိုရင် going to two sided arrangements plan ဆိုရင်present continuous future time ပါအဲ့တော့ going to နဲ့ present continuous နဲ့တွေ့တိုင်းကျွန်တော်တို့ one side လား two sided လားအဖြေပြပါမယ်ဟုတ်ပါတယ်ဗျာ two sided arrangements appointment ပါဒါကြောင့်ကျွန်တော်တို့ B လေးသင်တော်ပါတယ်နောက်တစ်ခါ what are your plans for this summer what are your plans your your နော် I'm going to redecorate my house though I'm redecorating my house စဉ်းစားပါနော်5 ထိရေးပါမယ်အဖြေပြပါမယ်1 2 3 4 5 A ပါ
going to redecorate ဘာကြောင့်နော် personal plan ကျို့သူ့ရဲ့သူ့တစ်ဖက်ထဲကဆုံးဖြတ်ထားတာပါဘယ်သူနဲ့မှချိန်ဆထားတာမပါပါဘူးဗီဇာပြောလို့ရှိရင်တော့အိမ်ရဲ့နိုင်ငံကြီးနဲ့ဟဲ့နိုင်ငံကြီးမင်းညနေအားလားငါမအားသေးဘူးငါအိတ်လဲအောင်နိုင်ငံမင်းကပဲအိတ်ရတဲ့ရှိသေးတယ်အဲ့လိုဖြစ်သွားလိမ့်မယ်နော်ကဲ number 7လေးသွားရအောင်ဗျာဒီညနေခင်ဘာလုပ်မလဲ what are you doing this evening ဘာလုပ်ဆရာရှိလဲတဲ့ဂျိန်းနဲ့ညစာစားမယ်လို့ပြန်ဖြေထားတယ် I'm going to have လား I'm having dinner လား one side လား two side လားရှင်းမယ်ထင်ပါတယ်เนาะဒီနေရာမှာ Jane ဆိုတာပါနေတယ်နှစ်ဖက်ပြောတဲ့သဘောဖြစ်တဲ့အတွက် I'm having dinner with Jane B ဟာတင့်တော်ပါတယ်ဗျာကဲ finally the last question is the light broken မီးကျိုးနေရလားအဲ့လိုဘာသာပြန်ပါဦးဗျာမီးပြတ်နေရလားတဲ့ဟုတ်တယ်တဲ့မီးသမားမနေ့ပြန်လာပြင်လိုက်မယ် yes the electrician is going to come tomorrow to fix it though more is coming tomorrow to fix it ဘာဖြစ်မလဲမီးပြတ်နေတာကိုမီးသမားလာကြည့်ပြီးတော့အော်ဒီအိမ်မီးပြတ်နေတာပဲငါမနေ့ပြန်တော့လာပြီးတော့ဟိုလာပြင်ပေးအောင်မှာပဲဆိုမီးသမားသူ့ဘာသူဆုံးဖြတ်လိုက်တာလားအိမ်ရှင်ကနေမီးသမားကိုလှမ်းပြီးတော့အကြောင်းကြားလိုက်တာလားဘာဖြစ်နိုင်တော့ရှင်းပါတယ်နော်နှစ်ဖက်ပါဒါကြောင့်ကျွန်တော်တို့ B ဟာတင့်တော်ပါတယ်ဗျာ coming tomorrow to fix it ပါအဲ့တော့ဒီလိုလေ့ကျင့်ခန်းတွေရှာပြီးလုပ်ကြည့်ပါ will going to ဆိုပြီးတော့ exercise ဆိုပြီးတော့ Google သို့မဟုတ် search engine တစ်ခုခုကနေရှာကြည့်လိုက်ပါဒါဆိုကျွန်တော်တို့ internet မှာအများကြီးလေ့ကျင့်ခန်းတွေအများကြီးရှိပါတယ်ထပ်ကတည်းကလေ့ကျင့်ကြည့်ပါအဆင်ပြေလာပါလိမ့်မယ် Okayကျေးဇူးအများကြီးတင်ပါတယ် Thank you and see you next time